အထူးကျွန်းစုံမင်းသမီးဖြစ်တာကြောင့်စင်ကာပူနိုင်ငံကချီးမြှင့်တဲ့ဆုကြီးကိုနှစ်နှစ်ဆက်တိုက်ရရှိခဲ့တဲ့မင်းမြင့်မို့ပရိသတ်များလုံးမင်္ဂလာပါရှင်7 မီဒီယာကနေပြန်လည်ကြိုဆိုလိုက်ပါတယ်မင်းသမီးမင်းမြင့်မို့ဟာဆိုရင်တော့မြန်မာနိုင်ငံမှာဘယ်မင်းသားမင်းသမီးမှမရရှိခဲ့ဘူးတဲ့ထူးကျွန်းဆုကြီးတစ်ခုကိုအခုလိုမျိုးပဲရရှိပိုင်ဆိုင်သွားခဲ့ပါတယ်မင်းမြင့်မို့ကပြည်ခဲ့တဲ့နှစ်ကအကယ်ဒမီဆုကြီးကိုရရှိပိုင်ဆိုင်ထားခဲ့ပြီးတော့တကယ်ကိုလေးစားစရာအရေးချင်းတွေကိုထုတ်ပြနေရဖြစ်ပါတယ်မြန်မာနိုင်ငံမှာပေးရချီးမြှင့်တဲ့မြန်မာရုပ်ရှင်ထူးကျွန်းအကယ်ဒမီဆုကြီးကိုရရှိခဲ့ရုံသာမကအခုဆိုရင်တော့နိုင်ငံတကာကပေးရချီးမြှင့်တဲ့ဆုကြီးကိုပါရရှိခဲ့ပါပြီ။ဒီကြိမ်နဲ့ရရှိခဲ့တာမဟုတ်ဘဲနှစ်နှစ်ဆက်တိုက်ရရှိခဲ့တာဖြစ်တဲ့အတွက်တကယ်ကိုဝမ်းသာဂုဏ်ယူစရာကောင်းနေခဲ့တာပါ။ဒီပုံရိပ်လေးတွေကိုတော့သူမရဲ့ social media အကောင့်ကနေအခုလိုမျိုးပဲမျှဝေပေးလာခဲ့ပါတယ်။မြန်မာနိုင်ငံရဲ့နာမည်ကျော်သရုပ်ဆောင်မင်းသမီးမင်းမြင့်မို့ဟာဆိုရင်စင်ကာပူနိုင်ငံကပေးရချီးမြှင့်တဲ့ဆုကြီးကိုထိုက်တန်စွာနဲ့ရရှိပိုင်ဆိုင်ခဲ့ပါတယ်။စင်ကာပူနိုင်ငံ Hall of Fame HOFS Award 2025ကပေးရချီးမြှင့်တဲ့ The Iconic Finger of Social Media Award ဆုကြီးကိုရရှိခဲ့တာပဲဖြစ်ပါတယ်။ဒီဆုကြီးကိုရရှိဖို့ဆိုတာကတော်တော်မလွယ်ကူပဲနဲ့ထူးချွန်တဲ့အရေးချင်းတွေကိုရရှိအောင်မှလည်းဖြစ်တယ်လို့ social media မှာလည်းလူကြိုက်များထင်ရှားကြော်ကြားတဲ့သူတယောက်ဖြစ်မှသာရရှိနိုင်တာဖြစ်ပါတယ်။မင်းသမီးမင်းမြင့်မို့ကတော့အမှန်တကယ်ကိုထူးချွန်တဲ့အရေးချင်းတွေကိုပိုင်ဆိုင်ထားခဲ့တဲ့အတွက်အခုလိုမျိုးပဲထိုက်တန်စွာနဲ့ဆုကြီးကိုရရှိသွားခဲ့တာဖြစ်ပါတယ်။မင်းသမီးလေးမင်းမြင့်မို့အနေနဲ့2023ခုနှစ်မှာမြန်မာရုပ်ရှင်ထူးချွန်အကယ်ဒမီဆုအကောင်းဆုံးအမျိုးသမီးဇက်ပို့ဆုကိုထိုက်တန်စွာနဲ့ရရှိခဲ့ပါတယ်။2024ခုနှစ်မှာဆိုရင်စင်ကာပူနိုင်ငံကပေးရချီးမြှင့်တဲ့ဒီဆုကြီးကိုသူမကိုယ်တိုင်သွားရောက်ယူခဲ့ရတဲ့အထိအောင်မြင်မှုတွေကိုသိမ်းပိုက်နိုင်ခဲ့ရပါဒါတင်မကအခု2025ခုနှစ်မှာဆိုရင်လည်းနှစ်နှစ်ဆက်တိုက်နှစ်ထပ်ကွမ်းစုကြီးအနေနဲ့ထပ်မံရရှိခဲ့ပြီဖြစ်ကြောင်းဝမ်းသာစွာနဲ့အသိပေးပြောကြားလာခဲ့ပါတယ်။သူမအနေနဲ့အခုလိုမျိုးနိုင်ငံတကာကပေးရချီးမြှင့်တဲ့ဆုတွေကိုရရှိခဲ့တဲ့အတွက်ပြောမပြတတ်အောင်ဝမ်းသာနေခဲ့ပါတယ်။ဒီလိုမျိုးကြီးမားတဲ့ဆုကြီးကိုရရှိခဲ့ရကသူမကိုအမြဲတမ်းဝန်းရံအားပေးနေတဲ့ချစ်တဲ့ပရိသတ်တွေကြောင့်ဆိုပြီးတော့လည်းကျေးဇူးတင်စကားပြောနေခဲ့ပါတယ်။မင်းသမီးလေးမင်းမြင့်မို့ကတော်ဝင်ဆန်းတဲ့အလှတရားတွေနဲ့တကယ်ကိုမြန်မာအမျိုးသမီးပြည်သားစွာလှပလုံးသူတယောက်ဖြစ်ပါတယ်။ရိုးရှင်းစွာနဲ့နေထိုင်တဲ့သူတယောက်ဖြစ်တာကြောင့်ချစ်ခင်အားပေးရသူပရိသတ်တွေလည်းများပြားနေရပါသူမကဇလန်တွဲမင်းသမီးတက်လိုက်ဖြစ်ပန်းသူတွေဇလန်ကြီးနဲ့အတူအောင်မြင်လာခဲ့ပြီးနောက်ပိုင်းရုပ်ရှင်ဇာတ်ကားတွေမှာပါခေါင်းဆောင်မင်းသမီးအဖြစ်ရိုက်ကူးလာခဲ့ရပြီဖြစ်ပါတယ်။အကယ်ဒမီဆုကြီးကိုလည်းထိုက်တန်စွာရရှိခဲ့ပြီးတော့မြန်မာနိုင်ငံရဲ့အတိအမှတ်ပြုမှုကိုခံရရုံသာမကအခုလိုမျိုးပဲနိုင်ငံတကာကအတိအမှတ်ပြုတဲ့ဆုကြီးကိုပါနှစ်ကြိမ်ဇက်တက်ရရှိပိုင်ဆိုင်ခဲ့ရပါ။မင်းသမီးလေးမင်းမြင့်မို့ကနောက်နှစ်တွေမှာဆိုရင်အခုလိုမြန်မာကုံဆောင်နိုင်ဖို့အတွက်နိုင်ငံတကာကပေးရတဲ့ဆုတွေကိုထပ်မံရရှိအောင်စ조사သွားအောင်မယ်လို့ကတိပေးလာခဲ့ပါတယ်။မြန်မာနိုင်ငံမှာဆိုရင်နိုင်ငံတကာထိထိုးပေါအောင်မြင်နေတဲ့မင်းသားမင်းသမီးဆိုတာတော်တော်လေးရှားပါသေးတယ်။ဒီအထဲကမှမင်းသမီးမင်းမြင့်မို့ကလည်းတယောက်အပါဝင်ဖြစ်လာပြီးတော့နိုင်ငံကုန်ကိုစောင့်နိုင်ခဲ့ရပါအခုလိုမျိုးစင်ကာပူနိုင်ငံကပေးရချီးမြှင့်တဲ့ဆုကြီးကိုနှစ်နှစ်ဆက်တိုက်ရရှိခဲ့တဲ့မင်းသမီးလေးမင်းမြင့်မို့အတွက်ဂုဏ်ပြုစကားလေးတွေပြောပေးသွားကြပါအောင်ရှင်။အဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။